ကဲယောဂါကြောင့်သူအလုတ်ပြုတ်သွားပြီးတဲ့နောက်မှာခက်ခဲကြက်တဲလာပါတယ်ယုံကြည်ခြင်းရှိရင်ဖះရဲ့ကောင်းကြီးနဲ့ကျေးဇူးတော်တို့ကိုရမယ်ကြက်တဲနေချိန်မှာဖះကသူ့ကိုကူညီမယ်လို့သူထင်ခဲ့တယ်ဒါပေမဲ့သူ့စုတောင်းချက်တွေကမပြည့်ခဲ့ပါဘူးဒုက္ခမျိုးစုံရင်ဆိုင်ရင်းနဲ့ယုံကြည်ခြင်းနဲ့ပတ်သက်လို့သူ့ရဲ့အမြင်မှားတွေကိုသူဘလို့ပြောင်းပြီးဖះရဲ့ကောင်းကြီးတွေကိုတွေ့မြင်ရပါတယ်ဒီအတွေ့အကြုံအတဆင့်သူဘာတွေရသွားလဲကျွန်တော်ငငယ်လေးကလူဖွဲ့စည်းရဲ့လွှမ်းမိုးတာခံခဲ့ရတယ်သူများတွေလိုလိုက်လို့ရတာကိုကြိုက်ခဲ့တယ်အနာလူတွေကခရိယံဆိုတော့ကျွန်တော်လည်းခရိယံပေါ့ဒါမဲ့ဖះနဲ့ပတ်သက်တဲ့အချက်လက်တွေကိုရှာဖွေသင်ယူခြင်းတဲ့အခါမိကုန်းတချို့စတွေးမိလာတယ်။ကျွန်တော်တို့ဘာလို့ဖះကိုယုံကြည်ရလဲ။ဖះကိုဘလို့သိနိုင်လဲ။ဒီမှောင်မိုက်ပြီးစိုးရုပ်တဲ့ကဘာကြီးမှာတမာတရားကဘယ်မှာလဲ။ဘဝမှာလူတွေကဘာလို့အခက်ခဲကြုံတာလဲ။ဒီမိကုန်းတွေကနက်နဲမှုတစ်ခုပြီးတစ်ခုလိုပဲ။အဖြေတော့မတွေ့ခဲ့ဘူး။ကံကောင်းခြင်းတော့နောက်ဆုံးသောကာလဧဝံဂေလိကိုလက်ခံပြီးတဲ့နောက်ဒါရဲ့အဖြေတွေကိုအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်မှာထွေးခဲ့တယ်။ယုံကြည်ခြင်းမှာလူတွေကဘုရားနှုတ်ကပတ်တော်နဲ့အမှုတော်တို့တွေ့ကြုံခြင်းအပြင်ဘုရားကိုတည်ကျွမ်းလာနိုင်တယ်ဆိုတာသိခဲ့ရတယ်။နောက်ဆုံးသောကာလမှာလူတွေကိုစုံလင်စေဖို့သူတို့ဖောက်ပြန်ပျက်စီးခြင်းကိုတန့်စင်ပေးဖို့ဘုရားကတရားစီရင်စစ်ဆေးခြင်းကိုသုံးတယ်။ဒါနဲ့ကျွန်တော်အပေါ်စမ်းသပ်မှုတွေကြားရဖို့ဆုတောင်းခဲ့တယ်။ကျွန်တော်ကတရုတ်လူမျိုးမောင်နှမရီလိုပဲဖိနှိပ်တာကိုတွေ့ကြုံနိုင်ဖို့တက်တည်ခံနိုင်ပြီးအောင်မြင်သူအဖြစ်ဖះလှုပ်ပြုတ်ပေးတာခံရဖို့တရုတ်ပြည်မှာမွေးခဲ့ရင်ကောင်းမယ်လို့တော့ဆန္ဒပြုမိတယ်တိတ်ကောင်းတဲ့ဆန္ဒပဲဟုတ်တယ်မှန်တယ်အဲ့ဒီနိုးထားမှုရပြီးတော့မကြခင်မှာပဲကျွန်တော်တခုကြုံပါလေရောအော်ကဘာကက်ယောဂါကြောင့်ကျွန်တော်အလုပ်လုပ်တဲ့ကုမ္ပဏီပိတ်သွားပြီးကျွန်တော်အလုပ်ပြုတ်တယ်တခြားကုမ္ပဏီတွေမှာအလုပ်ရှာဖို့ကြိုးစားတယ်ဒါမဲ့လေတခါမှအင်တာဗျူးအခွန်မခံခဲ့ရဘူးအချိန်ကြာလာတဲ့အမျှအခြေအနေတွေကပိုဆိုးလာတယ်ဝင်ငွေမရှိတော့စားစရာဝယ်ဖို့ပတ်စံမရှိဘူးဘာလို့အမှန်မသိခဲ့ဘူးအဲ့ဒီမတိုင်ခင်ကအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေဖတ်တယ်အွန်လိုင်းတက်အသင်းတော်ရုပ်ရှင်တွေကြည့်ပြီးအလုပ်ပြီးရင်ကိုယ်တော်ဝင်လုပ်တယ်ဒါတွေကအရေးအကြီးဆုံးပဲယုံကြည်ခြင်းကိုလက်တွေ့လုပ်ဖို့နီးလန်းကောင်းပဲအခုကျွန်တော်ဒီဒုက္ခတွေကိုဖျက်သန်းနေရတော့တွေးမိတယ်ဖះကိုယုံကြည်တဲ့အတွက်သူကကိုယ့်ကိုကူညီဆောင်ရှောက်มาပါပေါ့ကျွန်တော်အလုပ်ပေးဖို့ဖះကိုလည်းဆူတောင်းခဲ့တယ်ကိုယ်ကယုံကြည်သူဆိုတော့ဖះကကိုယ်တောင်းသမျှပေးมาပါပေါ့ဒါပေမဲ့ဖះကအဲ့ဒါကိုမလုပ်ခဲ့ဘူးအဲ့ဒါကိုဘယ်လိုတွေးခဲ့လဲအားနည်းလာပြီးမရှင်းမလင်းဖြစ်လာတယ်နှုတ်ကပတ်တော်နေတိုင်းဖက်ပြီးစူတောင်းရတာနဲ့ကိုဒုက္ခရောက်တော့ဖះကဘာလို့မကူညီရလဲအဲ့ဒီတွေ့ပေါ်လာတော့ယောဘအကြောင်းတွေးမိတယ်။ပိုင်ဆိုင်မှုအကုန်ဆုံးရှုံးသွားချိန်မှာ तू ကအခိုင်အမာတက်တည်ခံနိုင်တော့မယ်။အကောင်အဆိုးမှန်သမျှကိုဖះကစီစဉ်ပေးတယ်လို့ယောဘကယုံကြည်ပြီး तू ဘယ်တော့မှမငြင်းညူခဲ့ဘူး။ကောင်းကြီးတွေပေးလို့ဖះကို तू ကျေးဇူးတင်ခဲ့တယ်။အဲ့ဒီကောင်းကြီးတွေဖះယူသွားတော့လေယေဟောဝါဘုရားရဲ့နာမတော်ကိုသူချီးမွမ်းတော့မယ်။မှန်တယ်။ဟုတ်တယ်။ယောဘရဲ့ယုံကြည်ခြင်းနဲ့ဆုတောင်းချက်တွေကိုတွေးကြည့်လိုက်တော့ကိုယ်ယုံကြည်ခြင်းကဘလောက်သေးနှုတ်တာယောဘရဲ့ယုံကြည်ခြင်းနဲ့ရှင်လို့မရနိုင်တာကိုသိသွားတယ်။ယောဘကိုစံနမူနာယူသင့်ပြီးသူ့လိုပဲဘုရားရဲ့အုပ်ဆိုးမှုနဲ့စီစဉ်မှုတွေကိုနာခံသင့်မှန်သိခဲ့ရတယ်။ဒါပေမဲ့စားဖို့မလောင်းကားတဲ့ရှေးရည်အကြောင်းတွေးမိတော့ဘာလို့အမှန်မသိခဲ့ဘူး။အနန္တတကုရှင်ဘုရားသခင်ကိုလက်ခံတာ၃လပဲရှိသေးတော့တမတရားလည်းသိနားမလဲဘူး။အင်တာနက် data ကုန်သွားတော့အွန်လိုင်းဆူဝေးပွဲတွေကိုလည်းမတက်နိုင်ခဲ့ဘူး။ဘုရားကိုအတနာခံရုံပေါ့။ဘုရားသခင်ကျွန်တော်ငက်ပြီးသိမသိဆိုတာကိုရောလက်ထဲမှာပဲရှိပါတယ်။ကျွန်တော်သိရင်တော့ကိုရောစီစဉ်မှုတွေကိုနာခံပါမယ်ပေါ့။အဲ့လိုဆူတောင်းတော့ကျွန်တော်စိတ်အေးချမ်းသွားတယ်။အဲ့ဒီနေမှာပဲဆူတောင်းပြီးတော့တခုကြုံတယ်ကျွန်တော်ဦးလေးကသူ့ဆောက်လုပ်ရေးကုမ္ပဏီမှာ
အလုတ်သွားလုတ်ချင်လားဆိုပြီးဖုံးဆက်မိရဲ့ဖះကျေးဇူးတော်ပဲဒါဖះကလမ်းဖွင့်ပေးတာဟုတ်တယ်စောက်လို့ရဲ့အလုတ်ကပြင်းမှန်းပေမဲ့တပတ်စာလုတ်ပြီးတော့ကိုကိုကိုခဏတာထောက်ပံ့ဖို့ငွေအလုံအလောက်ရခဲ့တယ်ဖះကိုကျေးဇူးတင်တယ်ကျေးဇူးတော်ပဲဒီအချိန်နေမှာအလုတ်ကူရှာပေးဖို့ဖះကိုတောင်းလျှောက်တော့ဘာလို့ဖះကမလုတ်ပေးခဲ့ပဲနာခံဖို့အသင့်ဖြစ်မှသူကူညီခဲ့လဲဆိုတာကိုကျွန်တော်စတွေးမိတယ်ဒါနဲ့တနေ့မှာဒါကိုနားလဲစေတဲ့ဖះနှုတ်ကပတ်တော်တချို့ဖတ်ခဲ့ရတယ်အနန္တတကုရှင်ဖះသခင်ပြောဒီမှာ၎င်းတို့ကိုငါအနာငိမ့်စေနိုင်၍သာငါကိုများစွာသောသူတို့ကယုံကြည်ကြသည်၎င်းတို့၏ခန္ဓာကိုယ်များမှမတန်ရှင်းသောဝိညာဉ်များကိုနှင်ထုတ်ရန်ငါ၏တကိုယ်များကိုအသုံးပြုနိုင်၍သာငါကိုများစွာသောသူတို့ကယုံကြည်ကြပြီးငါထံမှငြိမ်သက်ခြင်းနှင့်ဝမ်းမြောက်ခြင်းတို့ကို၎င်းတို့ရကောင်းရလိမ့်မည်ဖြစ်သောကြောင့်သာငါကိုများစွာသောသူတို့ကယုံကြည်ကြပေသည်တာ၍ကြီးမားသောရုပ်ဝတ္ထုဆိုင်ရာကြွယ်ဝမှုကိုငါထံမှတောင်းခံရန်သာများစွာသောသူတို့ကငါကိုယုံကြည်ကြသည်ဤဘဝကိုအေးအေးချမ်းချမ်းကုန်ဆုံးပြီးနောက်ဘဝတွင်ဘေးကင်းလုံခြုံမှုရှိဖို့ရန်သာများစွာသောသူတို့ကငါကိုယုံကြည်ကြသည်ငရဲ၏ဒုက္ခဆင်းရဲကိုရှောင်ရှားပြီးကောင်းကင်၏ကောင်းကြီးမင်္ဂလာများရရှိရန်များစွာသောသူတို့ကငါကိုယုံကြည်ကြသည်များစွာသောသူတို့ကယာယီကိုစိတ်ချမ်းသာခြင်းအတွက်သာငါကိုယုံကြည်တော်လေနောင်ဘဝ၌မြည်သည့်အရာများရရှိရန်မကြိုးစားကြပေလူသားအပေါ်ငါ၏အမျက်ဒေါသကိုဆောင်ကျင်းခဲ့ပြီးတစ်ချိန်ကသူပိုင်ဆိုင်ခဲ့သည့်ဝမ်းမြောက်ခြင်းနှင့်ငြိမ်သက်ခြင်းတို့ကိုငါသိမ့်ပိုက်ခဲ့ခြင်းတွင်လူသားသည်တန်တရားရှိလာခဲ့၏ငါသည်လူသားကိုငရဲ၏ဒုက္ခဆင်းရဲကိုပေးပြီးကောင်းကင်၏ကောင်းကြီးမင်္ဂလာတို့ကိုပြန်လည်သိမ့်ယူသည့်အခါလူသား၏အဆက်သည်ဒေါသအဖြစ်သို့ပြောင်းသွား၏သူကိုယောဂငိမ့်စေရန်ငါအာသူတောင်းဆိုသည့်အခါငါသည်သူကိုအလေးကယူမပြုတကယ်သို့သူ့ပေါ်ဆက်ဆုပ်ယွံရှာမှုခံစားခဲ့ရသည်လူသားသည်အောက်လန်းစေဝါနှင့်မော့အတက်တို့၏နီးလန်းကိုသာရှာရန်ငါထံမှထွက်ခွာသွားခဲ့သည်ငါထံမှလူသားတောင်းဆိုခဲ့ပြီးသမျှအလုံးကိုငါသိမ်းယူလိုက်ချိန်တွင်အရောက်တိုင်းကအစအနာရှာ၍မရအောင်ပျောက်သွားကြ၏ထို့ကြောင့်ငါသည်အလွန်များလှစွာသောကျေးဇူးတော်ပေးပြီးရရံများလွန်းသောကြောင့်လူသားသည်ငါ၌ယုံကြည်ခြင်းရှိသည်ဟုငါဆို၏လူသား၏ဖျားသခင်နှင့်ဆက်ဆံရေးမှာပဂတိမိမိ၏ကိုကျိုးစည်းဝါတစ်ခုမျှသာဖြစ်ပေသည်ရှင်သည်ကောင်းချီးမင်္ဂလာများလက်ခံရရှိသူနှင့်ပေးသူတို့အကြားဆက်ဆံရေးတစ်ခုဖြစ်သည်ရှင်ရှင်ပြောပါကအလုတ်သမားနှင့်အလုတ်ရှင်တို့အကြားဆက်ဆံရေးနှင့်ဆင်ဆင်တူပေသည်အလုတ်သမားသည်အလုတ်ရှင်ချပေးသောဆုလက်များကိုလက်ခံရရှိရန်သာအလုတ်လုတ်သည်ထို့သို့သောဆက်ဆံရေးတစ်ရက်တွင်ချစ်ခင်ခြင်းမရှိပေအပေးယူသာရှိသည်ချစ်ခြင်းသို့မဟုတ်အချစ်ခံရခြင်းမရှိပေးကမ်းစွန့်ကြဲခြင်းနှင့်တနာကယူနာသာရှိသည်နားလည်မှုမရှိမျိုးသိထားသောနာကြီးမှုနှင့်လှည့်ပြားခြင်းသာရှိသည်ရင်းနှီးမှုမရှိဖြတ်တမ်းမရနိုင်သည့်ကွာဟကျက်သားရှိသည်အမှုအရာများကဤဆင့်သို့ရောက်ပြီးဖြစ်သည်ဖြစ်မည်သူသည်ထိုသို့သောလမ်းကြောင်းတစ်ခုကိုပြောင်းပြန်လှည့်နိုင်မည်နီဤဆက်ဆံရေးကညီမြကြောက်မက်ဖွယ်ဖြစ်လာပြီးဖြစ်သည်ကိုလူမီမြကအမှန်တကယ်နားလည်နိုင်စွမ်းရှိသည်နီလူများသည်ကောင်းချီးမင်္ဂလာခံစားရခြင်းဤဝမ်းမြောက်မှုတွင်မိမိတို့ကိုယ်ကိုနှိမ့်မြုပ်ထားသည့်အခါဖျားသခင်နှင့်ထိုသို့သောဆက်ဆံရေးကညီမျှရှက်ဖွယ်ကောင်းမီညီမကောင်းရှုမကောင်းဖြစ်သည်ကိုမိသူမျှစိတ်မကူးနိုင်ဟုငါယုံကြည်သည်အာမင်အာမင်ကိုယ့်ရဲ့ကောင်းကြီးလူချင်းစိတ်နဲ့ဖောက်ပြန်ပျက်စီးမှုတွေကိုနှုတ်ကပတ်တော်ဟာထုတ်ဖော်ပြတယ်ဟုတ်တယ်လူတော်တော်များများယုံကြည်ခြင်းမှာဖခင်ရဲ့နှစ်သိမ့်မှုကိုပဲရှာတယ်သူတို့ကကန့်ဆိုးမှုတွေကိုမကြုံကျင်ဘူးသူတို့လူချင်းသမျှကိုဖခင်ကပေးမှာပဲလို့မျှော်လင့်နေကြတာဒါမဲ့သူတို့ကြောင့်ဖះစိတ်ကျဉ်တတ်ရဲ့လားဆိုတာတော့ဂယုမဆိုင်ကြအောင်သူတို့အတွက်ကတော့ဖះကိုကျိုးနွန်တာသူ့တောင်းဆိုချက်တွေဖြည့်ဆည်းတာအရေးမကြီးဘူးအရေးအကြီးဆုံးကသူတို့လိုချင်တာဖះကပေးဖို့ပဲတခင့်ပေါ်ယုံကြည်ခြင်းမှာဖះရဲ့ကောင်းကြီးတွေရဖို့ဆုတောင်းတဲ့နယ်လို့တင်းအုပ်အကြီးကဲတွေကဟောကြတယ်
ဒါပေမဲ့အဲ့လိုလိုက်စားရင်ဖះနဲ့ကိုယ်ဆက်ဆံရေးမှာအဆုံးအထင်ဖြစ်စေတယ်ဟုတ်တာပေါ့ဟုတ်တယ်ဖះနှုတ်ကပတ်တော်တွေထုတ်ဖော်တယ်လို့ပဲလူသားကြီးဖះနဲ့ဆက်ဆံရေးမှာကိုကြိုးကြည့်သည့်ဆက်ဆံရေးမျှသာဖြစ်သည်ရင်းသည်ကောင်းကြီးရသူနှင့်ပေးသူတို့အကြားဆက်ဆံရေးဖြစ်သည်ရှင်းရှင်းပြောပါကအလौဒမားနှင့်အလौရှင်ဆက်ဆံရေးဖြစ်သည်အလौဒမားသည်အလौရှင်ပေးသောစုလက်များရရန်သာအလौလုပ်သည်ထိုဆက်ဆံရေးတွင်ချစ်ချင်းမရှိပေအပေးအယူသာရှိသည်ဟုတ်တယ်နှုတ်ကပတ်တော်ဟာတမန်တော်ဖြစ်လို့ကိုကိုကိုသုံးသက်ခဲ့တယ်ကိုယုံကြည်ချက်ကလည်းကောင်းကြီးတွေရဖို့ပဲဆိုတာတွေးလိုက်ရတယ်အဲ့ဒီရွေချက်ကနှလုံးသားထဲမှာပုံကွယ်နေတာဖះကဘာပေါ်ပြန်ကြွလာပြီဆိုတော့သူ့ကိုလက်ခံတဲ့လူတိုင်းကို तू ကကောင်းကြီးပေးမှာပဲပေါ့ဖះအမှုတော်ကျွန်တော်လက်ခံခဲ့တဲ့အတွက်ကောင်းကြီးတွေကမဝေးတော့ဘူးကို့ဘဝလည်းပိုကောင်းလာမယ်ပေါ့ဒါပေမဲ့အခြေအနေတွေကအဲ့လိုမဖြစ်လာဘဲနဲ့ဒုက္ခတွေတွေ့ပြီးကျွန်တော်ဘဝပိုခက်ခဲလာတယ်ဒါနဲ့ကျွန်တော်အားနည်းပြီးအပြတ်သဘောဆောင်လာတယ်ကျွန်တော်မှာဝင်ငွေမရှိစားစရာလည်းမရှိဘူးအင်တာနက်မရှိတော့စွေးပွဲတွေမတက်နိုင်ဘူးဘလို့လက်တွေ့လှုပ်ဆောင်နိုင်မှာလဲကျွန်တော်စိတ်ချင်ပေါက်ပြီးဖះကကို့အပေါ်ဂယုမဆိုင်တယ်လို့ခံစားရတယ်အလောက်ရှာဖို့နေရာအနှံ့သွားတယ်ကုညီပေးပါလို့ဖះကိုဆူတောင်းတယ်ဒါပေမဲ့ဖះကအပြေမပေးဘူးကျွန်တော်ဆူတောင်းတာကိုလည်းမပေးဘူးဖះအပေါ်ကျွန်တော်တန်တရားဖြစ်လာတယ် तू ကစစ်မှန်တယ်ဖះလားဖះပြောခဲ့တယ်လို့ပဲလူသားအပေါ်ငါအမျက်ဒေါသထွက်ပြီးသူဤငိမ့်တဲ့ချင်းနဲ့ဝမ်းမြောက်ချင်းတို့ကိုငါတိမ့်ပိုက်ချိန်တွင်သူတန်တရားရှိလာ၏ဟုတ်တယ်ဒီထုတ်ပေါ်ပြချက်ကြောင့်ကို့လောက်ရက်တွေနဲ့ပတ်သက်ပြီးရှက်မိသွားတယ်ကောင်းကြီးတွေအတွက်ယုံကြည်တာဟာမှားယွင်းတဲ့သဘောထားပဲဆိုတော့ဖះနှုတ်ကပတ်တော်တွေကပြခဲ့တယ်ဖះကကောင်းကြီးတွေပေးတဲ့သူကိုကတော့ကောင်းကြီးတွေလက်ခံသူလို့ကျွန်တော်မြင်ခဲ့တာကျွန်တော်လိုချင်တဲ့အလောက်ကောင်းကိုဖះမပေးတော့သူအပြစ်တင်ပြီးကျွန်တော်ကိုဂယုမဆိုင်ဘူးလို့ထင်ခဲ့တယ်။ယုံကြည်ခြင်းအပေါ်ကျွန်တော်အမြင်ကဘလောက်အတိတ်ပဲမဲ့မှန်းမတိနားမလည်မှန်းမိုက်မဲမှန်းမြင်လိုက်ရတယ်။ဟုတ်တယ်ဟုတ်တယ်ကျွန်တော်ငငယ်တည်းကစူဝေးပွဲတွေမှာကြားခဲ့သမျှဒါမျိုးတွေဖြစ်ပုံတွေးမိတယ်။ဖះကမင်းကိုကောင်းကြီးပေးမယ်။မင်းယုံကြည်သူဖြစ်ရင်ကောင်းကြီးပေးမယ်။တောင်းလျှောက်ကြည့်ရင်သူတေချာဖို့အဖြေပေးလိမ့်မယ်ပေါ့။ဘာသာရေးလောကမိဘနဲ့အနားအလူတွေစီကနေကြားခဲ့တာတွေကကျွန်တော်အပေါ်တက်ရောက်မှုကြီးခဲ့တယ်။ကောင်းကြီးရဖို့နဲ့လောကီဒုက္ခတွေကလွတ်ဖို့ယုံကြည်ဖို့သာလိုတယ်လို့ခံစားရစေခဲ့တယ်။ယုံကြည်ခြင်းမှာကောင်းကြီးတွေကိုလိုချင်တာဟာမှားတယ်လို့အရင်ကမတွေးခဲ့ဘူး။ဒါဆိုးရုပ်တဲ့စိတ်သဘောထားမှမသိခဲ့ဘူး။အဲ့ဒါကိုဖော်ထုတ်တဲ့ဖះနှုတ်ကပတ်တော်တွေဖတ်မှသာသိနာလည်မှုရခဲ့တယ်။နှုတ်ကပတ်တော်ကထောက်ဖို့မပြရင်ဘသူမှကိုကိုကိုတိမှာမဟုတ်ဘူးမှန်တယ်ဟုတ်တယ်ကိုယုံကြည်ခြင်းမှာကောင်းကြီးနဲ့ဂျေဇူးတော်ကိုလိုက်စားယုံနေတမန်တရားရမှာမဟုတ်ဘူးဖောက်ပြန်ပစ္စည်းခြင်းလည်းပြောင်းမှာမဟုတ်ဘူးမှန်ပါမှန်တယ်ကိုကိုကိုမေးမိရယ်ယုံကြည်ခြင်းကတကယ်ကိုရုပ်ဝတ္ထုဆိုင်ရာကောင်းကြီးတွေရဖို့ပဲလားငွေနဲ့ရုပ်ဝတ္ထုပိုင်ဆိုင်မှုလုံလုံလောက်လောက်ရှိတဲ့သူတွေကဖះလက်ခံတဲ့သူတွေလားအဲ့လိုသာဆိုရင်ယောဟန်6:29မှာသခင်ယေရှုကဒီလိုပါလို့ပြောခဲ့တာလေပြစည်းတတ်သောအစာကိုရခြင်းကမကြိုးစားနှင့်လူသားကပေး၍ထာဝရအသက်တမျှတည်သောအစာကိုရခြင်းကကြိုးစားလော့ထိုသားသည်ခမဲတော်၏တစိမ့်ခတ်ခြင်းကိုခံရသူဖြစ်သည်သူကပြောသေးတယ်တန်ကြီးနှင့်ပိုးရွာများဖြက်စည်း၍တခိုးထွန်းပေါက်ခိုးယူရာမြေကြီးပေါ်မှာဘန်နာကိုမသိမ်းစည်းကြနှင့်တန်ကြီးပိုးရွာမဖြက်စည်း၍တခိုးမထွန်းပေါက်မခိုးယူရာကောင်းကင်ဘုံ၌ဘန်နာကိုသိမ်းစည်းကြလော့တင်တို့ဘန္နာရှိသောထိုအရက်တို့တင်တို့စိတ်နှလုံးရောက်တဲ့သောကြောင့်ဒီအာမင်အဲ့ဒီနောက်သဘောပေါက်သွားတယ်ယုတ်ဝိထုကောင်းကြီးတွေဖះကိုအမြဲတောင်းတာလူသားရဲ့လွန်ကျူးတဲ့ဆန္ဒပဲအဲ့ဒါဟာဖောက်ပြန်ပျက်စီးခြင်းဖြစ်ပြီးဖះလည်းမုန်းတယ်ဟုတ်တယ်ဒါဟာကျွန်တော်တို့မကြုံးတော့မနာခံနိုင်အောင်စာတန်ကလူတွေကိုလှည့်စားပြီးဖះပင်ကိုလက္ခဏာကိုမသိအောင်လူကံကြမ္မာကိုဖះအုပ်ဆိုးတာမသိအောင်လူတွေကိုလှုပ်ထားလို့ပဲအလုံးအစဉ်ပြေနေတဲ့အခါကျွန်တော်တို့ကဖះကိုကျေးဇူးတင်ပြီးချီးမွမ်းကြတယ်။ဒါမဲ့ဘဝမှာဒုက္ခကြုံတဲ့အခါဖះကကိုတောင်းတာကိုမပေးတဲ့အခါမှာဖះကိုအထင်လွဲပြီးအပြစ်တင်ကြတယ်။ဒါသူ့ကိုခုခံတာပဲ။ဟုတ်တယ်။ဒါကအာဗြဟံကိုသတိရစေတယ်။ तू ကဖះကိုနာခံဖို့လိုလားခဲ့တယ်။ကောင်းကောင်းဆိုးဆိုးသူ့မှာကိုယ်ပိုင်ရွေးချယ်မှုမရှိခဲ့ဘူး။သားဖြစ်သူကိုရစ်ပူဇော်ဖို့အာဗြဟံကိုဖះခိုင်းတော့
အပြန်ဟာဖះခိုင်းတဲ့အတိုင်းလုပ်ဖို့အဆင်သင့်မယ်သူအရန်နာကျင်ရပါမယ်ဖះကိုဒီလိုမမေးခဲ့ဘူးကိုတော့ဘာလို့ဒါလုပ်ခိုင်းတာလဲဘာလို့ဒီလိုဆက်ဆံရက်တာလဲလို့လေဖះဘာလို့ပဲတောင်းဆိုပါစေသူနာခံသင့်တယ်ဆိုပြီးအပြန်ဟန်ယုံကြည်ခဲ့တယ်ဖះကဖန်ဆင်းရှင်သူကဖန်ဆင်းခံမို့လို့သူအကျွမ်းမဲ့နာခံသင့်ပြီးဖះစီရဘယ်ပြည့်ညတ်တော်မဆိုလက်ခံသင့်တယ်ဆိုတာသူအနေနဲ့သိသွားတယ်အာဗျာဟန်ရဲ့ယုံကြည်ခြင်းကဖះရဲ့လက်ခံမှုကိုရခဲ့တယ်။ဒါပေမဲ့ဒီနေ့လူတွေကအာဗျာဟန်နဲ့လုံးလုံးမတူကြဘူး။ရုံးဝတ္ထုကောင်းကြီးတွေအကြောင်းတွင်းရင်အမျက်အာယုံများနေပြီးဖះအလိုတော်ကိုလစ်လျူရှုကြတယ်။သခင်ယေရှုကတိုက်တွန်းခဲ့တယ်။ဖះနိုင်ငံတော်နှင့်ဖြောင့်မတ်ခြင်းတရားကိုဥစွာရှာလို့နောက်မှထိုအရာများကိုထပ်ပေးလက်တန့်ရုံးဝတ္ထုကောင်းကြီးတွေကိုမရှာသင့်မယ်။ဖះအလိုတော်ကိုလှုပ်ဖို့သမားတရားလိုက်စားပြီးကိုတော်ဝင်တွေကိုကောင်းကောင်းလုပ်ဖို့ကြိုးစားတဲ့နေ။အရေးကြီးတာကအဲ့ဒါပဲ။ဟုတ်တယ်။ဖះကဖန်ဆင်းရှင်ပါ။ကျွန်တော်တို့အတွေးတွေကို तू အတိဆုံး။ကျွန်တော်တို့လိုအပ်တဲ့အရာကိုလည်း तू အတိဆုံးပဲ။မှန်တယ်။ဒါပေမဲ့စာတန်ရဲ့ဖောက်ပြန်ပြက်စီးစေခြင်းကြောင့်လူသားရဲ့အတွေးတွေအားလုံးလောဘနဲ့ကောင်းကြီးရခြင်းစိတ်ကနေရာယူသွားတယ်။ဒီတော့ကျွန်တော်တို့ကဖះကိုနာခံဖြည့်ဆည်းဖို့မဟုတ်ပဲ။ကောင်းကြီးရဖို့ဆန္ဒတွေပြည့်ဖို့ပဲယုံကြည်ကြတာ။ဖះနှုတ်ကပတ်တော်တွေထုတ်ဖို့တလို့ပဲဖောက်ပြန်ပြက်စီးသောလူသားအားလုံးကိုယ့်အတွက်ကိုအသက်ရှင်ကြ၏မိမိကိုယ်သာကိုးကွယ်ရာဤဒီမှာလူတဘာဝ၏အနှစ်ချုပ်ဖြစ်သည်ကိုယ့်ကိုယ်ကိုအတွက်ဖះကိုယုံကြည်သည်ကောင်းကြီးရရန်ဖះအတွက်ကိုယ့်ကိုယ်ကိုစွန့်လွတ်အသုံးခံသည်စုချီးမြှင့်ခံရရန်ဖះအပေါ်၎င်းတို့တစ္ဆာရှိကြသည်အနှစ်ချုပ်လင်ဆုလက်နှင့်ကောင်းကြီးရဖို့ကောင်းငင်နိုင်ငံတော်ထဲဝင်ရဖို့သာလှုပ်ချင်းဖြစ်သည်လူအဖွဲ့အစည်းတွင်လူတို့သည်ကိုချိုးအတွက်အလုပ်လုပ်သည်ဖျားအိမ်တော်တွင်၎င်းတို့ကကောင်းကြီးရရန်တာဝန်ထမ်းကြသည်ကောင်းကြီးရရန်အတွက်လူတို့သည်အရာခက်သိန်းကိုစွန့်ပြီးဒုက္ခကိုကြံ့ကြံ့ခံနိုင်ခြင်းဖြစ်သည်လူသား၏စိုးရိမ်သောတဘာဝနှင့်ပတ်သက်ပြီးပိုကောင်းသောအထောက်အထားမရှိပေအာမင်ဖះနှုတ်ကပတ်တော်တွေကကျွန်တော်အကြောင်းအမှန်တရားကိုဖော်ထုတ်ခဲ့တယ်။ကိုမာနထောင်လွှားမှုနဲ့အတ္တကိုမြင်ခဲ့ပြီးကိုမကြိုက်တာကြုံရင်ဖះကိုဆူတောင်းပြီးတော့နာခံသင့်ပုံကောင်းကြီးတွေနောက်ပဲလိုက်လို့မရပုံသိခဲ့ရတယ်။ဟုတ်တယ်။ဒါမှမကြခင်မှာအဲ့လိုပြဿနာမျိုးကြုံပြန်တယ်။ကျွန်တော်ကကျွန်တော်ဦးလေးရဲ့နေရာမှာတပတ်ပဲအလုပ်လုပ်ပြီးထွက်လိုက်တယ်လို့အဲ့နောက်အိမ်မှာပဲနေပြီးတာဝန်ကိုအာရုံစိုက်လုပ်နေတော့ခဏလေးနဲ့ငွေကုန်သွားတယ်နောက်တနက်စာဘယ်ရလာမှန်းမသိသလိုအလုတ်ကဘလို့ရှာတင်မှန်းလည်းမသိခဲ့ဘူးကျွန်တော်ကဘွဲရလည်းမဟုတ်အလုတ်အရေးအချင်းလည်းမရှိလို့လေကိုပိုင်နာဆိုလို့ဘာမှမရှိဘူးအင်တာနက်ဒေတာဝယ်ဖို့ငွေလည်းမရှိဘူးစွေးဘွဲတွေတက်ပြီးတာဝန်ထမ်းဖို့ကအင်တာနက်တကယ်လိုတာဒါတို့တွင်ထက်အားနေသွားပြီကျွန်တော်မှလုံလန်းမရှိတော့တယ်လို့ပဲအဲ့ဒီအချိန်မှာအမေကပြောလာတယ်။ကဗတ်ကံယောဂါကြောင့်သူတို့မှစားစရာမရှိတော့လို့ကျွန်တော်သူတို့ကိုတခုခုပေးနိုင်မလားလို့မျှော်လင့်မိတယ်တဲ့။အမေလည်းကျွန်တော်လိုဒုက္ခရောက်နေတာသိလိုက်တော့ကျွန်တော်အားနေပြီးနာကျင်ရတယ်။ဘာလို့ရမှန်းမသိခဲ့ဘူး။တခြားလူတွေထက်အများကြီးပိုပြီးဒုက္ခရောက်နေတယ်လို့ခံစားခဲ့ရတယ်။ကိုဘဝအရန်ကြမ်းတမ်းတယ်လို့ပေါ့။ဖះအလိုတော်တိတ်ချနားမလည်နိုင်ခဲ့ဘူးကို့တော်ဝင်နဲ့နေတိုင်းအလုရှုပ်နေတော့ဖះကကို့ကိုစောင်းရှောက်တင်တာဒါဆိုကျွန်တော်အခြေအနေကဘာလို့ပူဆိုးလာတာလဲပေါ့ကိစ္စတွေဖြစ်ပြီးဖះအလိုတော်ကိုနားမလည်တဲ့အခါဖះရှေ့လာစုတောင်းပြီးရှာဖွေရမယ်အမမှန်တယ်အဲ့ဒီတုန်းကကျွန်တော်နှုတ်ကပတ်တော်အများကြီးဖတ်ပြီးချီးမွမ်းခြင်းဓမ္မတွေနားထောင်ခဲ့တယ်ကျန်းနှစ်ပိုက်ကဖះအလိုတော်ကိုနားလည်အောင်ကူညီပေးခဲ့တယ်အနန္တတကုရှင်ဖရာသခင်ပြောသည်မှာဖရာသခင်၌သူတို့၏ယုံကြည်ခြင်းတွင်လူတို့ရှာဖွေကြသည့်အရာမှာအနာဂတ်အတွက်ကောင်းကြီးမင်္ဂလာများကိုရရှိရန်ဖြစ်သည်ဤသည်မှာသူတို့၏ယုံကြည်ခြင်းတည်းကသူတို့၏ရည်ရွယ်ချက်ဖြစ်သည်လူအပေါင်း၌ဤရည်ရွယ်ချက်နှင့်မျှော်လင့်ချက်ရှိကြသည်ထို့တော်လည်းသူတို့ဤတဘာဝဗီဇအတွင်းမှဖောက်ပြန်ပြက်စီးခြင်းကိုစမ်းသပ်မှုများအားဖြင့်သ
ဖြည့်ရှင်းရမည်ဖြစ်သည်သင်တို့အနေဖြင့်တန့်စင်စေခြင်းမခံရသေးသောဖောက်ပြန်ပျက်စီးခြင်းကိုဖွင့်ပြသောညီသည့်ကန္တာများတွင်မဆိုယင်းကန္တာများ၌စစ်ဆေးခြင်းကိုသင်ခံရမည်ဤသည်မှာဖျားသခင်၏အစီအစဉ်ဖြစ်သည်ဖျားသခင်သည်သင်အတွက်ပတ်ဝန်းကျင်တစ်ခုကိုဖန်တီးပေးသည်သင်၏ဖောက်ပြန်ပျက်စီးခြင်းကိုသင်သိနိုင်ရန်ထိုနေရာတွင်သင်ကိုမဖြစ်မနေအစစ်ဆေးခံစေသည်အဆုံးတွင်သင်သည်တည်လိုပြီးသင်၏အကြံအစီများနှင့်အလိုဆန္ဒများကိုစွန့်လွတ်လိုသည့်အနေအထားအထိရောက်ကာဖျားသခင်၏အချုပ်အချာအာဏာနှင့်အစီအစဉ်ကိုကျိုးနုံနာခံမည်ဖြစ်သည်ထို့ကြောင့်အကယ်၍လူတို့သည်နှင့်အနှဲငယ်စစ်ဆေးခံရခြင်းမရှိပါကအကယ်၍၎င်းတို့သည်အတိုင်းအတာတစ်ခုအထိဒုက္ခဆင်းရဲခြင်းကိုမခံရပါက၎င်းတို့သည်၎င်းတို့၏အတွေးများနှင့်စိတ်နှလုံးများထဲမှဇာတိပဂတိဖောက်ပြန်ပျက်စီးခြင်း၏ချုပ်နှောင်မှုကိုဖယ်ရှားနိုင်မည်မဟုတ်ပေလူတို့သည်စာတန်၏ချုံနှောင်ခြင်းကိုခံနေရသေးသောညီသည့်ကန္တာများတွင်မဆို၎င်းတို့၏ကိုယ်ပိုင်အလိုဆန္ဒများ၎င်းတို့၏လိုအင်များရှိနေသေးသောညီသည့်ကန္တာများတွင်မဆို၎င်းတို့သည်ယင်းကန္တာများတွင်ဒုက္ခဆင်းရဲခံသင့်သည်ဒုက္ခဆင်းရဲထဲ၌သာသင်္ကန်းစာများကိုသင်ယူနိုင်ပြီးယင်းမှာတမာတရားကိုရနိုင်စွမ်းနှင့်ဖျားသခင်၏အလိုတော်ကိုနားလည်နိုင်စွမ်းရှိခြင်းကိုဆိုလိုသည်အမှန်အားဖြင့်တမာတရားများစွာကိုနာကျင်သောစမ်းသပ်မှုများအားတွေ့ကြုံခြင်းဖြင့်နားလည်ကြခြင်းဖြစ်သည်တက်တောင့်တက်တာရှိပြီးလွယ်ကူသောပတ်ဝန်းကျင်တစ်ခု၌ရှိသောအခါသို့မဟုတ်အခြေအနေများကောင်းမွန်နေသောအခါ၌ညီသူမျှဖျားသခင်၏အလိုတော်ကိုနားလည်နိုင်ခြင်းဖျားသခင်ဤအနန္တတကောနှင့်ဉာဏ်ပညာကိုအတိအမှတ်ပြုနိုင်ခြင်းသို့မဟုတ်ဖျားသခင်ဤဖြောင့်မတ်သောစိတ်တဘောဓာတ်ကိုနားလည်သဘောပေါက်ခြင်းရှိနိုင်မည်မဟုတ်ပေထို့အရာမှာဖြစ်နိုင်လိမ့်မည်မဟုတ်ပေလူတို့သည်၎င်းတို့စိတ်အတွင်းတွင်ဖျားသခင်အပေါ်အလွန်အကျိုးတောင်းဆိုမှုများအစဉ်ရှိကြသည်၎င်းတို့ကငါတို့ကမိသားစုတွေကိုထားခဲ့ပြီးတာဝန်တွေထမ်းဆောင်နေကြတာဒါကြောင့်ဖခင်ကငါတို့ကိုကောင်းချီးပေးတဲ့နယ်ဖခင်တောင်းဆိုတဲ့အတိုင်းငါတို့လုပ်ကြတယ်ဒါကြောင့်ဖခင်ကငါတို့ကိုစုချီးမြှင့်တဲ့နယ်ဟုအစဉ်ထင်မြင်ကြသည်လူများစွာတို့သည်ဖခင်သခင်ကိုယုံကြည်ရာတွင်၎င်းတို့၏စိတ်နှလုံး၌ဤသို့သောအရာများတည်ရှိနေကြသည်လူတို့သည်အလွန်ပင်အတိတရားမရှိကြပေ။တမာတရားကိုလက်တွေ့မလုံဆောင်တော့လဲ။ဖျားသခင်ကိုအပြစ်တင်ကြသည်။လှုပ်တင်သည့်အရာကိုမလုံဆောင်ကြပေ။လူတို့သည်တမာတရားကိုလိုက်စားခြင်းလမ်းကြောင်းအားရွေးချယ်သင့်သည်။ထို့တိုင်အောင်၎င်းတို့သည်တမာတရားကိုစိတ်ကုန်ပြီးဇာတိပဂတိတာယာမှုများကိုတောင်းတကြသည်။ကောင်းကြီးများနှင့်ကျေးဇူးတော်ခံစားခြင်းနောက်သို့အစဉ်လိုက်ကြသည်လူသားအပေါ်ဖျားသခင်ဤတောင်းဆိုမှုများကများလွန်းသည်ဟုအစဉ်ညင်းညူနေကြသည်၎င်းတို့သည်ဖျားသခင်အား၎င်းတို့ကိုကျင်နာစွာဆက်ဆံစေရန်ကျေးဇူးတော်များကိုပို၍ချပေးစေရန်ဇာတိပဂတိခန္ဓာတာယာမှုကိုခွင့်ပြုစေရန်မလျှော်တန်းကြိုးစားကြသည်၎င်းတို့သည်ဖျားသခင်ကိုအမှန်တကယ်ယုံကြည်သူများဟုတ်တယ်လို့ဤအရာများကိုပြောဆိုရာတွင်လူတို့သည်အတိတရားနှင့်ယုံကြည်ခြင်းလုံးဝမရှိကြပေယင်းတို့အားလုံးသည်၎င်းတို့ဤလွန်ကျူးသောတောင်းဆိုချက်များမရရှိသောကြောင့်ဖျားသခင်အပေါ်လူသားကမကျေနပ်ခြင်းမှအရင်ခံလာကြသည်ယင်းတို့အားလုံးသည်လူသားဤစိတ်နှလုံးမှပွင့်အံ့ထွက်လာသောအရာများဖြစ်သည်ယင်းတို့သည်လူတဘာဝဗီဇာ၏လုံးဝကိုစားပြုသောအရာများဖြစ်သည်ဤအရာများသည်လူ၏အတွင်းတွင်ရှိသည်၎င်းတို့ကဤအရာများကိုမဖယ်ရှားလျင်ဤအရာများကြောင့်၎င်းတို့ကအချိန်နေရာမရွေးဖျားသခင်ကိုအပြစ်တင်ခြင်းနားလည်မှုလွဲခြင်းတို့ဖြစ်စေနိုင်သည်လူသားသည်ဖျားသခင်ကို
စန့်ကျင်စော်ကားနိုင်ကြည်လဲရှိလိမ့်မည်ပြီးလင်၎င်းတို့သည်ညီသည့်နေရာညီသည့်အချိန်တွင်မဆိုစစ်မှန်သောလမ်းခရီးမှတွေ့ဖယ်သွားနိုင်သည်ဤသည်မှာတဘာဝအလျောက်ဖြစ်ပေါ်သောအရာတစ်ခုဖြစ်သည်အာမင်အာမင်နှုတ်ကပတ်တော်တွေကနေတည်ယူခဲ့ရတယ်ကို့မိသားစုကိုမကြည့်ပေးနိုင်တော့တဲ့အထိနေတိုင်းကိုတောင်းမင်းကိုအာယုံဆိုင်လှုပ်ပြီးအဲ့လိုကျွန်တော်အသုံးခံနေတော့ဖခင်ကကျွန်တော်ကိုကောင်းကြီးပေးတဲ့နေပေါ့အရှံပဲစုလက်တွေဖခင်စီကမလိုချင်ခဲ့ပါဘူးဖူလုံဖို့လုံလောက်တဲ့အလုပ်လေးပဲလိုချင်တာအလုပ်တစ်ခုရပြီးရင်ကို့တောင်းဝင်မှာပိုကောင်းတဲ့အလုပ်ကိုလုပ်နိုင်မယ်လေအဲ့ဒါရုတ်တရက်တန်တောင်းဆိုမှုဖြစ်ပြီးမလွန်ကဲလောက်ဘူးထင်တာဒါပေမဲ့ဖခင်နှုတ်ကပတ်တော်တွေကိုဆင်ခြင်ပြီးတဲ့နောက်အဲ့လိုလွန်လွန်ကဲကဲဆန္ဒတွေကဖခင်ကိုကျွန်တော်မနာခံရသေးကြောင်ပြနေတယ်ဆိုတာတွေ့လိုက်ရတယ်။ဟိုဟာဒီဟာလှုပ်ပေးဖို့ဖခင်ကိုတောင်းဆိုနေတာ။ဖခင်နှုတ်ကပတ်တော်ကပြခဲ့တယ်။လူတယောက်ကဖခင်ကိုယုံကြည်မရှိတာတွေပဲတောင်းနေ။တမာတရားကိုလက်တွေ့လှုပ်ဖို့ခက်တယ်။သူတို့တောင်းဆိုတာမရရင်ဖခင်ကိုသစ္စာဖောက်ပြီးဆွန့်လွတ်နိုင်ခြင်းများမယ်တဲ့။မှန်နေ။ဟုတ်တယ်။အဲ့ဒီမှာကျွန်တော်နားလည်လိုက်တယ်။ကို့အခက်ခဲတွေကြောင့်အပြင်ဘက်မှာတနာစရာကောင်းတော့အောင်ဒုက္ခရောက်နေပုံရပါမယ်တကယ်တော့ကျွန်တော်ကဒုက္ခရဲ့မီးတင်ဆေးတာကိုခံနေရတာမခံနိုင်တော့ဘူးလို့ကျွန်တော်ခံစားရပါမယ်ဖခင်ကကျွန်တော်ကိုမစွန့်ပစ်ထားဘူးဒီဒုက္ခတွေကြုံရတာဟာကိုယ်ယုံကြည်ခြင်းနဲ့ရမတန့်စင်တာတွေကျွန်တော်မြင်ပြီးလူတွေလိုက်လျှောက်ဖို့ဖခင်မျှော်လင့်တဲ့မှန်ကန်တဲ့ဥတီချက်စီပြောင်းလဲနိုင်ဖို့ပေါ့ဟုတ်တယ်အာမင်ကျွန်တော်မတွေးပဲမနေနိုင်ဘူးပတ်စံပူရှာလို့ရတဲ့နေရာအလောက်ကောင်းတစ်ခုမလိုချင်ဘူးလားဖုန်းဒေတာတွေကို့အခြေခံလိုအပ်ချက်တွေပြည့်စုံတာမလိုချင်ဘူးလားပေါ့ကို့တာဝန်ကိုပြဿနာတစ်ခုမှမရှိပဲချောချောမွေ့မွေ့မလိုချင်ဘူးလားပေါ့ကျွန်တော်လိုချင်တာပေါ့ဒါတွေရဖို့ကျွန်တော်မျှော်လင့်နေတာ哦ဖခင်ကဘာလို့များမစီစဉ်ပေးတာလဲပေါ့ကျွန်တော်ကအဲ့လောက်ကန့်ခေလားကန့်ဆိုးလားလုံးဝမဟုတ်ဘူးကျွန်တော်တိတ်ကန့်ကောင်းတာဒါဟာကျွန်တော်အတွက်ဖခင်ရဲ့မြတ်တာပါဟုတ်တယ်ကျွန်တော်အတွက်ဖခင်ကအဲ့ဒီအခြေအနေပြင်ဆင်ပေးတာဟာတမာတရားရှာပြီးသင်ခန်းစာယူခိုင်းဖို့ယုံကြည်ခြင်းနဲ့အယောနှောတွေကိုတန့်စင်ပေးဖို့ပဲခက်တဲ့အခြေအနေဆိုးတွေမကြုံရပဲစိန်ကြားတဲ့ပတ်ဝန်းကျင်ကောင်းမှာကို့ယုံကြည်ခြင်းကိုလက်တွေ့လှုပ်ရင်ဖခင်အတွက်ကို့ယုံကြည်ခြင်းနဲ့ချစ်ခြင်းတွေကဆန္ဒတွေနဲ့အယောနှောတွေပါနေမှာအဲ့ဒါကိုဖခင်လက်ခံမှာမဟုတ်ဘူးလူတွေကဘယ်အခြေအနေမှမဆိုသူ့အပေါ်ရိုးသားစစ်မှန်ဖို့စက်ကပ်ပြီးနာခံဖို့ဖခင်မျှော်လင့်နေကလေးတယောက်လိုပဲတတ်တာတဲ့ရုပ်ဝတ္ထုဘဝရောက်အောင်လှုပ်ပေးနေတော့မယ်အဖေကိုချစ်ပြီးမှမလှုပ်ပေးတော့တဲ့အခါမုန်းပြီးလိုချင်တာမပေးရင်အဖေကိုမလေးစားတော့ဘူးအဖေလို့လည်းမတတ်မှတ်ဘူးလို့ပြောရင်အဲ့ဒါဘလို့ကလေးမျိုးလဲအတိစိတ်မရှိတဲ့တာသမီးဝတ်မကြည်တဲ့ကလေးပေါ့တကယ်ကောင်းတဲ့နှိုင်းစာချက်ပဲဖခင်ကျေးဇူးတော်ပဲကျွန်တော်လည်းအဲ့လိုအခြေအနေကိုရင်ဆိုင်ခဲ့ရတာအဲ့ဒါတွေကိုဖြတ်တန်းရတာကကိုယုံကြည်မှုတန့်စင်ဖို့ကျွန်တော်လိုအပ်တဲ့အရာပဲ။ဖခင်နှုတ်ကပတ်တော်ထပ်ဖတ်ရတယ်။ဖခင်ပြောသည်မှာယနေ့တွင်ဖခင်ကိုယုံကြည်ခြင်းအစစ်မှအပေနီးရင်းသည်ဖခင်နှုတ်ကပတ်တော်ကိုတင့်အသက်ဤလက်တွေ့အရှိတရားအဖြစ်လက်ခံခြင်းနှင့်ဖခင်ကိုစစ်မှန်စွာချစ်ရန်ဖခင်နှုတ်ကပတ်တော်မှသူ့ကိုတည်ကျွမ်းခြင်းဖြစ်သည်။ရှင်းအောင်ပြောရမည်ဆိုလင်ဖះကိုယုံကြည်မှုဆိုသည်မှာဖះကိုနာခံနိုင်ရန်ဖះအားချစ်နိုင်ရန်နှင့်ဖန်ဆင်းခဲ့တဲ့ဦးလုံးတင်သောတာဝန်ကိုလုပ်နိုင်ရန်ဖြစ်သည်ဤသည်မှာဖះကိုယုံကြည်ခြင်း၏ရည်မှန်းချက်ပင်ဖះ၏ချစ်ဖွယ်ကောင်းမှုနှင့်ဆိုင်သည့်အသိပညာသူမြည်မြကြီးညိုခံထိုက်ပုံဖန်ဆင်းခံများကိုသူမြည်တို့ကဲတင်ပြီးစုံလင်စေပုံတို့နှင့်ဆိုင်သည့်အသိပညာကိုသင်ရရှိရမည်ဤအရာများသည့်ယုံကြည်မှုတွင်အခြေခံလိုအပ်ချက်များသည်ဖះကိုယုံကြည်မှုဆိုသည်မှာဇာတိအတ္တတာမှဖះကိုချစ်ချင်းနဲ့ဆိုင်သောအတ္တတာတို့ပြောင်းလဲခြင်းယုံရွေးမှုအတွင်အသက်ရှင်ခြင်းမှနှုတ်ကပတ်တော်အတွင်အသက်ရှင်ခြင်းတို့ပြောင်းလဲခြင်းဖြစ်သည်ယင်းသည်စာတန်၏အုပ်ဆိုးမှုအောက်မှထွက်ပြီးဖះ၏စောင့်ရှောက်မှုအောက်၌အသက်ရှင်ခြင်းဖြစ်သည်ဇာတိပဂတိအစားဖះကိုနာခံခြင်းဖြစ်သည်ဖះအားတင့်စိတ်နှလုံးပေးပြီးတင့်ကိုစုံလင်အောင်လှုပ်ခွင့်ပေးခြင်းစိတ်တဘောယုံမှလွတ်အောင်လှုပ်ခြင်းဖြစ်သည်ဖះကိုယုံကြည်မှုသည်အဓိကအားဖြင့်ဖះ၏ဖုံးအတရေနှင့်တကိုးတို့တင့်အထဲ၌ထင်ရှားနိုင်ရန်
အလိုတော်ကိုတင်လှုပ်ပြီးဖျားအစီအစဉ်ပြီးမြောက်နိုင်ရန်စာတန်ရှိ၌ဖျားအဖို့တက်တည်ခံနိုင်ရန်ဖြစ်သည်ရင်းသည်အံ့ဖွယ်နမိတ်လက္ခဏာများကိုရှုမြင်လိုသည့်ဆန္ဒနှင့်တင်ဤဇာတိပဂတိအတွက်မဖြစ်သင့်ပေရင်းသည်ဖျားကိုတိကျွမ်းရန်အားထုတ်ခြင်းနာခံနိုင်ခြင်းနှင့်ပေတရုကဲ့သို့တည်သည့်အထိထိုးသို့လှုပ်ဆောင်နိုင်ခြင်းဖြစ်သင့်သည်ရင်းမှာဖျားကိုယုံကြည်ခြင်း၏ရည်မှန်းချက်များသည်လူသည်ဖျားကိုတိကျွမ်းဖို့နှင့်ဖျားအလိုကိုဖြည့်ဆည်းဖို့ဖျားနှုတ်ကပတ်တော်ကိုစားတောက်သည်ဖျားနှုတ်ကပတ်တော်စားတောက်မှသာဖျားနှင့်ဆိုင်သည့်ကြီးမားသောအသိပညာရပြီးသူ့ကိုနာခံနိုင်ပေသည်တင်သည်ဖျားကိုချစ်ရန်သူနှင့်ဆိုင်သည့်အသိပညာလိုအပ်၏ဤသည်မှာလူ၏ယုံကြည်ခြင်း၌သူ၏ရည်မှန်းချက်ဖြစ်သင့်သည်အာမင်အနန္တတကူရှင်ဖျားသခင်ကိုယုံကြည်ကြစမှာဒီနှုတ်ကပတ်တော်ကိုကျွန်တော်ဖတ်ဖူးတယ်ဒါပေမဲ့အဲ့ဒီအချိန်ကတော့တကယ်နားမလည်ခဲ့ဘူးအဲ့ဒီခက်ခဲတဲ့အချိန်တွေအားလုံးကြုံပြီးမှဖခင်အလိုတော်နည်းနည်းနားလည်ခဲ့တယ်ဟာစစ်မှန်တဲ့ယုံကြည်မှုဆိုတာဖခင်အတွက်အသုံးခံနေတဲ့၍သူကျွန်တော်ကိုစောင့်ရှောက်ကာကွယ်တဲ့အပြင်ကျွန်တော်လိုအပ်ချက်တွေကိုဖြည့်သင့်တယ်လို့ကျွန်တော်ထင်ထားတယ်လို့မဟုတ်ခဲ့ဘူးယုံကြည်ခြင်းအပေါ်အဲ့ဒီအမြင်မျိုးကမှန်မှန်ဘူးကျွန်တော်တို့ယုံကြည်ခြင်းမှာကျွန်တော်တို့လုပ်သမျှသူ့ကိုစိတ်ကျေနပ်စေသင့်တယ်ဖះပေးပေးယူယူသူ့ကိုဂျိုးနွန်နာခံတဲ့ပြီကိုကိုကိုအမှန်တကယ်ပေးအပ်တဲ့နည်းဟုတ်တယ်ယုံကြည်ခြင်းမှာဖះကိုသူ့နှုတ်ကပတ်တော်တွေကတဆင့်သိဖို့ပဲလှိုက်စားရင်သူ့စီစဉ်မှုတွေကိုနာခံရင်ဖះအဲ့လိုယုံကြည်မှုမျိုးလက်ခံတယ်ဖះကိုပေတရုလိုအဆုံးစွန်ချစ်ပြီးတည်တဲ့အထိနာခံနိုင်တဲ့သူဟာဖះကစုံလင်စေတဲ့သူပဲဟုတ်တယ်ယုံကြည်မှုအပေါ်အမြင်မှန်အောင်ဖះကဒီအခြေအနေရတဆင့်ကျွန်တော်ကိုညံအလင်းပေးခဲ့လို့စစ်မှန်တဲ့ငြိမ်းချမ်းမှုနဲ့တည်ငြိမ်မှုကိုကျွန်တော်ရသွားတယ်။အဲ့ဒီဒုက္ခကိုတောင့်ခံနိုင်အောင်ကျွန်တော်ခွန်အားပေးဖို့တောင်းလျှောက်ရင်ဖခင်ကိုဆုတောင်းလိုက်တယ်။ဖခင်ကျေးဇူးတော်ပဲ။အကိုမေတ္တာဟာရကြောင်ကျမယုံကြည်ခြင်းမှလိုက်စားတဲ့နာရဲ့။ကောင်းကြီးတွေကိုမလိုက်စားပဲဖခင်ကိုကျိုးနွံပြီးကိုတော်ဝင်လို့တဲ့နာရဲ့ကိုရှင်းသွားပြီ။ဒီလိုလိုက်စားတာဖခင်အလိုတော်နဲ့ညီတယ်။မှန်ပါ။ဟုတ်တယ်။နောက်တစ်နေ့မှာကျွန်တော်ဦးလေးကငွေနည်းနည်းပို့လိုက်လို့စားစရာနဲ့ဖုံးဒေတာဝယ်ခွင့်ရလိုက်တော့အံ့ဩရတယ်ကျေးဇူးတော်ပဲရှစ်စရာမယ့်လမ်းကိုပေးတဲ့အတွက်ဖះကိုကျေးဇူးတင်မိတယ်ဖះကျေးဇူးတော်ပဲပြီးတော့ကျွန်တော်အလုပ်လဲရှာနိုင်ခဲ့တယ်လွယ်တဲ့အလုပ်မဟုတ်ပေမဲ့လည်းရတဲ့ငွေကကို့အခြေခံလိုအပ်ချက်တွေအတွက်တော့လောင်းရပါတယ်အဲ့ဒါကိုကျွန်တော်အတွက်ဖះစီစဉ်ပေးမှန်းတိခဲ့တယ်ဖះရဲ့အစီအစဉ်တွေကိုလက်ခံပြီးကျိုးနွန်နာခံတာကလက်တွေ့ဘဝတစ်ဆင့်တင်ယူတဲ့တဲ့သင်ခန်းစာဖြစ်မှန်းကို့အတွေ့အကြုံတွေကတစ်ဆင့်ဖះရဲ့အနန္တတကူအုပ်ဆိုးမှုနဲ့နက်နဲတဲ့နီးလန်းတွေကိုတိဖို့ကုညီပေးမှန်းတွေးကြုံခဲ့ရတယ်။ဒါဟာဘဝတွေရဲ့ပြဿနာမျိုးစုံအပေါ်ကျွန်တော်တို့ထားတဲ့သဘောထားပဲ။အဲ့ဒါကြောင့်ဒီချမ်းပိုက်ကိုတတိယသွားတယ်။ကျွန်မဖတ်လို့ရမလား။ရတာပေါ့။လက်တွေ့ဘဝပြဿနာများကိုရင်ဆိုင်ရသည့်အခါဖခင်ဤဩဇာအာဏာနှင့်သူဤအချုပ်ရှာအာဏာတို့ကိုတင်မီတို့သိပြီးနားလည်တင်တည်းနီ။ဤပြဿနာများနှင့်ကြုံရပြီး၎င်းတို့ကိုနားမလည်နိုင်မကင်တွယ်နိုင်မဲမတွေ့ကြုံနိုင်သည့်အခါဖခင်ဤအုပ်ဆိုးမှုကိုကျွန်းနွန်နာခံလိုသည့်တင်းဤဆန္ဒနှင့်ကျွန်းနွန်နာခံခြင်းဤစစ်မှန်မှုကိုပြသဖို့မြည်သည့်သဘောထားရှိသင့်သည်။ဥစွာစောင့်ဆိုင်ဖို့တင်ယူရမည်ထို့နောက်ရှာဖွေဖို့တင်ယူရမည်ထို့နောက်ကျွန်းနွန်နာခံဖို့တင်ယူရမည်စောင့်ဆိုင်ခြင်းကဖះဤအချိန်ကိုစောင့်ခြင်းကိုဆိုလိုသည်တင့်အတွက်ဖះစစ်စင်ထားသည့်လူများကိစ္စများနှင့်သူ့အလိုကိုတင့်အားသူ့ဘာသာတဖြည်းဖြည်းပြဖို့စောင့်ခြင်းဖြစ်သည်ရှာဖွေခြင်းဆိုသည်မှာသူချပြပေးသည့်လူကိစ္စများမှတဆင့်တင့်အတွက်ဖះဤရွယ်ချက်များကိုလေ့လာသင်ယူခြင်းရင်းတို့မှတဆင့်တမာတရားလူသားကပြင်းပြောင်းရမည့်အရာနှင့်စောင့်ထင်းရမည့်လမ်းခရင်းများဖះကလူသားထံမှမိသည့်အရာရလိုသည်၎င်းတို့၌မိသည့်အရာအောင်မြင်လိုသည်တို့ကိုနားလည်ခြင်းအားဆိုလိုသည်ဟုတ်ပေ၏ကျိုးနွန်နာခံခြင်းဆိုသည်မှာဖျားစီစဉ်သည့်လူများကိစ္စများကိုလက်ခံခြင်းသူ၏အချုပ်ရှာအာဏာကိုလက်ခံခြင်းနှင့်၎င်းမှတဆင့်ဖန်ဆင်းရှင်ကလူသားကံကြမ္မာကိုမည်သို့ပြဌာန်းသည်သူ့အသက်ဖြင့်လူသားများကိုသူမည်သို့ထောက်ပံ့သည်လူသားအတွင်၌တမာတရားကိုသူမည်သို့လှောက်ဆောင်သည်ကိုသိခြင်းအားရည်ညွှန်းသည်ဖျား၏စီမံမှုအောက်ကအရာအလုံးသည်တဘာဝနိယာမများကိုနာခံသည်သ
တင့်အတွက်အရာအလုံးကိုဖះအားစီမံခွင့်ပေးဖို့တင်စိတ်ပိုင်းဖြတ်ထားပါကတင်သည်ဆောင်းဆိုင်တက်ဖို့ရှာဖွေတက်ဖို့ကျွန်းနွန်နာခံတက်ဖို့တင်ယူတင်သည်ဤဒီမှာဖះဤဩဇာအာဏာကိုကျွန်းနွန်နာခံခြင်းသည့်လူတိုင်းခံယူရမည်သဘောထားဖះသခင်ဤအချုပ်ချာအာဏာနှင့်စီစဉ်မှုတို့ကိုလက်ခံခြင်းသည့်လူတိုင်းပိုင်ဆိုင်ရမည်အခြေခံအရေးသွေးတို့ဖြစ်၏ထိုသဘောထားကိုထိမ့်သိမ့်ဖို့ထိုအရေးသွေးကိုပိုင်းဆိုင်ဖို့ပို၍စူးစမ်းရမည်။သို့မှသာလက်တွေ့အရှိတရားထဲဝင်နိုင်မည်။အာမင်။ဒီဖျားနှုတ်ကပတ်တော်အရင်အဖတ်ဘူးတယ်။ဒါပေမဲ့ခက်ခဲတဲ့အချိန်တချို့ကြုံပြီးနောက်မှာထပ်ဖတ်ရတာတမျိုးခံစားရတယ်။ဖျားနှုတ်ကပတ်တော်တွေကလည်းမြင်ရတယ်။ဖျားအလိုတော်ကိုရှာတာကျိုးနွနာကန်တာလူတယောက်ပြဿနာကြုံရင်ရှိတဲ့နဲ့ပထမဆုံးသဘောထားဆိုတာလေ။မှန်တယ်။ဟုတ်တယ်။ဒါပေမဲ့မတုံမလုံစောင့်တာမျိုးမဟုတ်ဘူး။စုတောင်းတာဖះနှုတ်ကပတ်တော်တွေဖတ်တာဖះအလိုတော်ရှာဖွေတာနဲ့ကိုကုတ်ကိုတုံးတက်တာတွေပါတယ်ဒီနည်းနဲ့ဆိုကို့အခြေအနေမှန်ကိုသိနိုင်ပြီးဘယ်ထဲဝင်ရောက်ရမလဲနားလည်နိုင်တယ်ဒီလိုမျိုးရှာဖွေတွေ့ကြုံရင်ဖះရဲ့အနန္တတကူအုပ်ဆိုးမှုနဲ့တကယ်လှုပ်ဆောင်ချက်တွေကိုမြင်နိုင်တယ်အာမင်ဖះကျေးဇူးတော်ပဲပြဿနာကိုကြုံရင်ရှာဖွေဆောက်ဆိုင်တာနဲ့နာခံတာတို့ကလက်တွေ့လှုပ်ဆောင်မှုမှာအရေးကြီးရဲ့ဟုတ်ကဲ့ဟုတ်တယ်အစကတော့ကျွန်တော်ရဲ့အလုပ်ကိုတလပဲလှုပ်ချင်ခဲ့တယ်။ဒါဆိုကျွန်တော်လုံလောက်အောင်ငွေရှာပြီးကြံအချိန်တွေမှာကို့တောင်ဝင်ကိုထမ်းနိုင်မယ်လေ။ဒါမဲ့ကျွန်တော်ဖုန်းကပြတ်သွားရော။နောက်တလလောက်ထပ်လှုပ်လိုက်ရင်နောက်ဖုန်းတစ်လုံးနဲ့ laptop တစ်လုံးဝယ်နိုင်မယ်လို့တွက်လိုက်တာပေါ့။ဒါမဲ့ကျွန်တော်ကအတင်းတော်ခေါင်းဆောင်ဆိုတော့ကင်တွေစရာအတင်းတော်အလုပ်တွေတပုံကြီး။ကို့တောင်ဝင်ကိုထမ်းဆောင်တာကျွန်တော်အတွက်အရေးအကြီးဆုံးပဲ။အဲ့ဒါကျွန်တော်ဦးစားပေးပါ။ဒါနဲ့ကျွန်တော်အလုပ်ကထွက်ဖို့ဆုံးဖြတ်ခဲ့တယ်။အထက်ကောင်းဆောင်ကကျွန်တော်အခြေအနေကိုသိတော့ကျွန်တော်တာဝန်ကောင်းကောင်းထမ်းနိုင်အောင်ကူညီတယ်။အတင်းတော်ကကျွန်တော်လက်ပ်တော့ရဲ့ data ရယ်ဝယ်ပေးမယ်တဲ့။ကျေးဇူးတော်ပဲ။အဲ့ဒါကြတော့ကျွန်တော်တိတ်ကိုစိတ်လှုပ်ရှားသွားပုံများပြောမပြတတ်လောက်အောင်ပဲ။ဒါကဖခင်ရဲ့ကျေးဇူးတော်ဖြစ်မှန်းတာဝန်ကောင်းကောင်းထမ်းနိုင်အောင်ဖခင်ကလမ်းဖွင့်ပေးနေတာမှန်းသိခဲ့တယ်။ဟုတ်တယ်။ကျွန်တော်အခက်တွေ့အောင်ဖះလုံနေတာမဟုတ်မှန်းမြင်ခဲ့တယ်။ဖះကကျွန်တော်ကိုစစ်မှန်ပြီးနာခံစေချင်တာ။ဟုတ်တယ်။ခက်ခဲချိန်မှာဖះမြတ်တာကိုခံစားရတယ်။အရင်ကလူသားအတွက်ဖះရဲ့ချစ်ခြင်းအကြောင်းကျွန်တော်တွေးခဲ့တာလက်တွေ့မကြခဲ့ဘူး။လက်တွေ့ဘဝအခြေအနေတွေကနေဒီတင်ငန်းစာတွေရပြီးမှတကယ်နားလည်ခဲ့ရတယ်။ဒီအခြေအနေတွေကတဆင့်ကျွန်တော်ရဲ့မသိနားမလည်မှုနဲ့အတ္တကိုတွေးရတယ်။ဒါကယုံကြည်မှုအပေါ်ကျွန်တော်ရဲ့အမြင်မှားတွေကိုပြောင်းလဲပေးပြီးလမ်းကြောင်းမှန်ပေါ်ရောက်စေခဲ့တယ်။တကယ်ကိုကျွန်တော်အတွက်ဖះရဲ့ချစ်ခြင်းပဲ။ဒါပေါ့ဟုတ်တယ်။ခက်ခဲတဲ့အချိန်တွေကိုကြုံဖို့သဘောထားအမှန်နဲ့ဖះကိုချင်းကပ်ပုံကိုလည်းကျွန်တော်နားလည်လာတယ်။အရင်ကကိုယုံကြည်နေတဲ့၍ဖះကကိုအရာရာထောက်ပံ့တဲ့လို့အမြဲတွေးခဲ့တယ်။အခုတော့သိသွားပြီ။ယုံကြည်ခြင်းမှာဖះစီအမြဲမတောင်းတဲ့အရာရာမှာဖះကိုနာခံပြီးသူ့အလိုတော်ကိုဖြည့်ဆည်းရမယ်ဆိုတာပေါ့အာမင်ဒါဟာဖះရှင်မှာကျမတို့ရှိတဲ့နဲ့အသိစိတ်ပဲတေချာတာပေါ့ဟုတ်တယ်တိတ်မကြခင်မှာပဲနောက်ထပ်တကယ်စမ်းသပ်မှုကိုရင်ဆိုင်ခဲ့ရတယ်ဩအဲ့ဒီအလုပ်ကိုတလားလုပ်ပြီးရဲ့နောက်ကျွန်တော်လှုပ်အားကရတဲ့နေ့မှာလမ်းမှာရုတ်တရက်အလုခံလိုက်ရတယ်ဩကျွန်တော်လာစားရဲ့တဝက်ကိုယူသွားကြတယ်သူတို့မှာဓားပါပဲမယ်ဖះကွယ်ကလို့ဒဏ်ရာမရခဲ့ဘူးကျေးဇူးတော်ပဲ။ဖះကသူ့ရဲ့ရည်ရွယ်ချက်ကောင်းတွေကြောင့်အဲ့ဒါကိုဖြစ်ခွင့်ပေးတယ်လို့ကျွန်တော်ရုတ်တရက်တွေးမိတယ်။ကျွန်တော်တွေးမိတယ်။ယောဘကជីជីတက်ချမ်းသာပေမဲ့ပိုင်ဆိုင်မှုတွေတားသမီးတွေဆုံးရှုံးသွားချိန်မှာ तू ကအကျွမ်းမဲ့နာခံတယ်မငင်းညူဘူး။ဖះနာမတော်ကိုချီးမွမ်းတော်မယ်။ကျွန်တော်ကမချမ်းသာဘူး။တာမန်လူတစ်ယောက်ပဲ။ပတ်စံနေနေအခိုးခံရတယ်။အဲ့ဒီငွေကိုကျွန်တော်လိုတဲ့အပြင်အဲ့ဒီငွေနဲ့လှုပ်ဆရာအများကြီးရှိပေမဲ့ယုံကြည်ခြင်းနဲ့နာခံခြင်းမှာယောဘကိုဆန်ထားရမယ်ကျွန်တော်ဆုတောင်းခဲ့တယ်ဖခင်သခင်ကိုတော့ညံ့မမိနိုင်ပါဘူးဖြစ်သွားတာကိုကျွန်တော်နားမလည်နိုင်ပေမဲ့အဲ့ဒီအထဲမှာကိုတော့အလိုတော်ကွယ်ဝတ်ထားတယ်လို့ကျွန်တော်ယုံကြည်တယ်ကိုတော့အစီအစဉ်တွေကိုနာခံခြင်းနဲ့ကျွန်တော်အပြတ်သဘောမဆောင်ကျွန်တော်စိတ်နှလုံးကိုတိုးထိပ်ပြီးလမ်းပြတော်မူပါအာမင်ဆုတောင်းပြီးတော့ဘာမှမဖြစ်ခဲ့သလိုပဲကျွန်တော်တကယ်ကိုတည်ငြိမ်သွားတယ်ကျေးဇူးတော်ပဲစိုးရင်ကြောင်းကြမှုမရှိပဲအရင်လိုကို့တောင်ဝင်ကိုဆက်ပြီးတည်တည်ငြိမ်ငြိမ်ထမ်းဆောင်တယ်
ဖရားရဲ့အုပ်ဆိုးမှုကိုနားမလည်ခင်ကကျွန်တော်သဘောထားနဲ့ရှင်ရင်တော့အဲ့ဒါလုံးလုံးမတူတာအဲ့ဒါကျွန်တော်တန့်စင်ပြီးကဲတင်ဖို့ဖရားကိစ္စတွေကိုအဲ့ဒီလိုစီစဉ်ခဲ့မှသိရလို့ပါဖရားရဲ့ချစ်ချင်းအပေါ်ကျွန်တော်ပိုနားလည်လာတယ်ဖရားကမေတ္တာဖော်ပြတာဟာရုပ်ဝတ္ထုကောင်းကြီးတွေပေးဖို့တတ်တတ်မဟုတ်ဘူးအဲ့ဒီပစ္စည်းတွေကဇာတိလိုအင်ဆန္ဒတွေကိုပဲဖြည့်ပေးတယ်ဖရားရဲ့စစ်မှန်တဲ့ချစ်ချင်းကသူ့နှုတ်ကပတ်တော်ရဲ့တရားစီရင်ခြင်းနဲ့စစ်ဆေးခြင်းတို့ကိုကြုံရတဆင့်တမန်တရားကိုသင်ယူစေဖို့ကျွန်တော်တို့ယုံကြည်ခြင်းရှိရတဲ့အကြောင်းရင်းဖရားကိုကြောက်ပြီးဖရားကျင့်တဲ့အောင်လုံနီးတို့သိစေဖို့အဆုံးမှာဖရားအစီအစဉ်တွေအားလုံးကိုနာခံစေဖို့ပဲဖရားကျေးဇူးတော်ပဲဒီရိတ်သိမ်းခြင်းနဲ့နားလည်မှုမျိုးကဖရားကျေးဇူးတော်တွေကြီးပဲဟုတ်တယ်ဟုတ်ပါတယ်အဲ့ဒါကြောင့်ဖရားနှုတ်ကပတ်တော်တချို့ကိုသတိရတယ်ဖရားပြောဒီမှာဖရားအပေါ်လူသားဤချစ်ချင်းကိုဖရားဤတရားစီရင်စစ်ဆေးခြင်းအုံမြင့်ပေါ်တွင်တိဆောက်ထားသည်အေချမ်းသည့်မိသားစုဘဝရုပ်ဝတ္ထုကောင်းကြီးများရှိကဖရားကျေးဇူးတော်ကိုသာသင်ခံစားမွေးလျော်ပါကဖရားကိုသင်မရရှိသေးတကယ်တို့သင်ယုံကြည်ခြင်းသည်အောင်မြင်သည်ဟုမဆိုနိုင်ပေဖရားသည်လူစားတီး၌ကျေးဇူးတော်အမှုဤအစဉ်တစဉ်ကိုလှူဆောင်ခဲ့ပြီးလူသားကိုလည်းရုပ်ဝတ္ထုကောင်းကြီးများပေးအပ်ခဲ့ပြီးဖြစ်သည်သို့တော်လူသားကိုကျေးဇူးတော်ချစ်ချင်းမြတ်တာနှင့်တနာကယုဏတတ်တတ်ဖြင့်ဆုံးလင်အောင်မပြုလုပ်နိုင်ပေလူသားသည်သူ၏အတွေ့အကြုံများထဲတွင်ဖရား၏မြတ်တာအချို့ကိုကြုံတွေ့ရပြီးဖရား၏ချစ်ချင်းမြတ်တာနှင့်တနာကယုဏကိုမြင်တွေ့ရတော်လဲထိုအရာများကိုအချိန်တစ်ခုကြာတွေ့ကြုံပြီးနောက်ဖရားသခင်၏ကျေးဇူးတော်ချစ်ချင်းမြတ်တာနှင့်ကယုဏတို့သည်လူကိုဆုံးလင်းစေနိုင်စွမ်းမရှိကြောင်းလူသားအတွင်း၌ဖောက်ပြန်ပျက်စီးနေသည့်အရာများကိုမထုတ်ဖော်နိုင်ကြောင်းနှင့်လူသား၏ဖောက်ပြန်ပျက်စီးသောစိတ်တဘောဓာတ်ကိုမဖယ်ရှားနိုင်ကြောင်းသူ၏ချစ်ချင်းမြတ်တာနှင့်ယုံကြည်မှုကိုဆုံးလင်းအောင်မလုပ်နိုင်ကြောင်းတွေ့မြင်လေ၏ဖရားကျေးဇူးတော်အမှုသည်ကာလတစ်ခု၏အမှုဖြစ်ပြီးလူသည်ဖရားကျေးဇူးတော်အားမွေးလျော်ခြင်းဖြင့်ဖရားကိုမသိနိုင်ပေဖရားသည်လူသားကိုမြည်သည့်အရာအားဖြင့်ဆုံးလင်းစေသည်နည်းဖရား၏ဖြောင့်မတ်သောစိတ်တဘောဓာတ်အားဖြင့်ဖြစ်သည်ဖရား၏စိတ်တဘောဓာတ်တွင်အဓိကအားဖြင့်ဖြောင့်မတ်ခြင်းအမျက်ဒေါသဖုံးအာနုဘောတရားစီရင်ခြင်းနှင့်ချိန်ဆခြင်းတို့ပါဝင်ပြီးဖရားသည်လူသားကိုတရားစီရင်ခြင်းမှတဆင့်ဆုံးလင်းစေသည်အာမင်ဖရားနှုတ်ကပတ်တော်ဖန်ရင်ဖရားရဲ့နောက်ဆုံးသောကာလတရားစီရင်ခြင်းအမှုတော်ဟာလူသားကိုတန့်စင်ပြောင်းလဲဖို့ပဲလို့နက်နက်နဲနဲခံစားရတယ်။ကိုယ်ယုံကြည်ခြင်းရာမတန့်စင်မှုတွေနဲ့ကိုယ့်ရဲ့ဖောက်ပြန်ပျက်စီးမှုတွေကိုဖရားနှုတ်ကပတ်တော်ရဲ့တရားစီရင်ခြင်းစံသက်စစ်ဆေးခြင်းတို့ကတဆင့်သာတန့်စင်နိုင်တယ်။အဲ့ဒါကိုဖရားရဲ့ကျေးဇူးတော်အပေါ်အမိပြုတ်ုံနဲ့မရနိုင်ဘူး။ဖရားနှုတ်ကပတ်တော်တွေမပါပဲ။ဒီခက်ခဲတဲ့အတွေ့အကြုံတွေမပါပဲ။ဒါတွေဘယ်တော့မှနားလည်မှာမဟုတ်ဘူးမှန်တယ်အနန္တတကုရှင်ဖျားသခင်ကျေးဇူးပဲကျေးဇူးတော်ပဲ